အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဒီပညာသင်တို့ channel မှာကျေးဇူးပါတယ်ကျွန်တော်ဒီတစ်ခါပြောပြပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီ YouTube ပေါ်မှာဗီဒီယိုတွေတင်တဲ့အခါကျရင်ကျွန်တော်တို့မဖြစ်မနေလုံဆောင်တင်တဲ့အချက်ပေါ့နော်မဖြစ်မနေလုံရမယ့်အချက်တွေကိုကျွန်တော်ဘယ်လိုတွေလုံရမလဲဆိုတာတကယ်ချင်းတွေကိုကျွန်တော် sharing လေးလုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအစီအစဉ်လေးမစခင်လေးမှာကျွန်တော်ရဲ့ YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးသွားကြပါဦးလို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုအသစ်တွေကိုကြည့်ကျင်တယ်ဆိုရင်တော့ဘေးအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာ။ Okay ရအောင်ကျွန်တော်ဒီအစီအစဉ်လေးကျွန်တော်စလိုက်ကြမယ်ပေါ့နော်။အားကြတော့ကျွန်တော်ဒီပထမဆုံးကျွန်တော်ဒီ YouTube တက်ကိုကျွန်တော်ချက်ဝင်လိုက်မယ်။ Okay YouTube တက်ကိုရလာပြီဆိုတဲ့အခါကျတော့ကျွန်တော်ဒီရှင်းမှာကျတော့ကျွန်တော်ဒီဗီဒီယို YouTube မှာဒီနော် Subscribe Member ရအောင်ဗီဒီယိုတင်ပြီးဆိုပြီးကျွန်တော်ရှင်းမှာဗီဒီယိုဖိုင်အနေနဲ့ကျွန်တော်တင်ပြထားတာရှိပါတယ်။အဲ့ဒီမှာကျတော့ကျွန်တော်ဒီတရားလေးမပြတော့ဘူးနော်။ကျွန်တော်ဗီဒီယိုအရင်ဆုံးတင်လိုက်မယ်ပေါ့နော်။ကျွန်တော်ဒီထဲကိုဝင်လိုက်ပါမယ်။ပြတဲ့အခါကျတော့ကျွန်တော်ဒီမှာဒီဗီဒီယိုဆိုတဲ့နေရာမှာကျွန်တော်နေလိုက်မယ်ပေါ့နော်အဲ့မှာကျတော့ကျွန်တော်ဒီကိုတင်မဲ့ဗီဒီယိုကိုကျွန်တော်ရွေးချယ်ဖို့လိုတယ်ပေါ့နော်ကျွန်တော်တင်မဲ့ဗီဒီယိုကျွန်တော်လိုက်ရှာကြည့်လိုက်မယ်ကျွန်တော်ဒီဗီဒီယိုကျွန်တော်နှိပ်ကြည့်လိုက်မယ်နော် Okay အဲ့ဒီဗီဒီယိုကကျွန်တော်တင်မဲ့ဗီဒီယိုဟောမဟုတ်ဆိုတော့ကျွန်တော်ဒီမှာတစ်ချက်စမ်းကြည့်လိုက်မယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဤပညာဆိုတော့software မှာပေါ့เนาะ text to translate ကိုဘယ်လို okay အားဆိုတော့ကျွန်တော်အခုဒီ video ကိုကျွန်တော်တင်มาပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ video မှာကျွန်တော်ခေါင်းစဉ်ပေးလိုက်မယ် okay အားဆိုကျွန်တော်ဒီမှာရေးလိုက်ပြောเนาะဒီမှာဒီ Google Translate software မှာ text to translate ဖွင့်ရေးအသုံးပြုနည်းဆိုကျွန်တော်ရေးလိုက်တယ်ပြီးတဲ့အခါကျတော့ဒီမှာဒီဖော်ပြချက်နေရာမှာကျွန်တော်ဒီ link တစ်ခုကိုကျွန်တော်ထည့်လိုက်မယ်ပေါ့เนาะကျွန်တော်ရဲ့ဒီ Facebook page လေးကိုကျွန်တော်သွားထည့်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီ copy ယူလိုက်ပါတော့။ copy ယူပြီးတော့ကျွန်တော်ဒီမှာဒီထဲကိုတစ်ချောင်းပြန်ဝင်လိုက်မယ်။ကျွန်တော်ဒီမှာဒီတင်လိုက်မယ်ပါတော့။ okay ပြီးတဲ့အခါကျတော့ကျွန်တော်ဒီထုတ်လေဘာမှကျွန်တော်မထည့်တော့ဘူး။ပြီးတော့ကျွန်တော်ဒီမှာဒီ send ဆိုတော့နှိပ်ပေးလိုက်ပါမယ်ခင်ဗျာ။ okay အဲဆိုကျွန်တော်တို့ရဲ့ဒီမှာဗီဒီယိုကကျွန်တော်တင်နေပြီပါတော့။အဲ့မှာကျွန်တော်တို့ဒီခဏလေးပဲကျွန်တော်စောင့်ပေးဖို့လိုပါတယ်။အဲ့တော့ကျွန်တော်ဒီဗီဒီယိုတင်ဒီအသေးစိတ်ကိုကျတော့ကျွန်တော်ရှေ့မှာကျွန်တော်တိကျပြပြထားတယ်ပါတော့။ရှေ့မှာကျွန်တော်ဗီဒီယိုပိုင်းတစ်ခုအနေနဲ့တင်ပြထားပါတယ်။အဲ့တော့ဒီဗီဒီယိုဒီမိုဒီနေ့ကိုကြာတော့ကျွန်တော်ဒီနေရာမှာကျွန်တော်အသေးစားမပြောပြတော့ဘောနော် okay အားဆိုရင်ကျွန်တော်တို့ကဒီမှာဒီ private အနေနဲ့ကျွန်တော်တင်လိုက်ပြီဘောနော်အဲ့တော့ကျွန်တော်တို့ဘာပြီးနောက်ပြီးတော့ကျွန်တော်ဒီဘာတွေဆက်လုပ်မလဲဆိုတော့ကျွန်တော်ဆက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်ဒီပထမဆုံးကျွန်တော်ဒီဟိုအားတွေကိုသွားလိုက်မယ်ဘောနော်ကျွန်တော် YD Studio ကိုကျွန်တော်သွားလိုက်ပါမယ် okay အားဆိုရင်ကျွန်တော်တို့ခုနကတည်းကတင်ထားတဲ့ဗီဒီယိုကကျွန်တော်ဒီမှာဒီသွားပုံစံလေးနဲ့ဘောနော်သွားပုံစံလေးနဲ့ပဲရှိပါတယ်ဒီပထမကျွန်တော်ဒီအပေါ်မှာတင်ထားတဲ့ဗီဒီယိုဒီပုံမရောက်သေးဘူးဘောနော်ဘာဖြစ်လို့မရောက်သေးရလဲဆိုတော့ကျွန်တော်ဒီ private အနေနဲ့ကျွန်တော်တင်ထားတာမလို့ပါအဲ့တော့ကျွန်တော်ဒီ video တော့ဒီချက် share နေလိုက်မယ်ပေါ့နော်ပြီးတဲ့ကကျွန်တော်ဒီမှာဒီဘာတွေပြင်ပေးဖို့လိုလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီ character မှာတစ်ချက်နေလိုက်ပါမယ်ပြီးတဲ့ကကျွန်တော်ဒီပထမဆုံးလောရမယ့်ဟာကတော့ကျွန်တော်ဒီတက်တွဲတာပေါ့နော်အဲ့ဒါကကျွန်တော်တို့အရေးကြီးပါတယ်ဒီတက်တွဲထားမှသာလင်ကျွန်တော်တို့ရဲ့ video ကိုပေါ့နော်ဒီအခြားဒီကမ္ဘာလုံးမှာရှိတဲ့လူတွေကပေါ့နော်ကျွန်တော်တို့ဒီ Google Translate နဲ့ပတ်သက်တဲ့အကြောင်းအရာကိုရိုက်ရှာလိုက်တာနဲ့ကျွန်တော်ကဒီတက်တွဲထားတဲ့ဟာကYouTube ရအမျိုး YouTube အမျိုးကျွန်တော်တို့ဒီဖော်ပြပေးမှာပါเนาะကျွန်တော်တို့ရဲ့ဗီဒီယိုသွားပြပေးမှာပါအဲ့တော့ဒီအရေးကြီးဆုံးအချက်ကတော့ကျွန်တော်ဒီတက်တွဲပေးရမယ့်အချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဒီနေရာမှာကျွန်တော်တစ်ချက်နှိပ်လိုက်မယ်ပါเนาะဘာဖြစ်လဲဆိုတော့ကျွန်တော်ဒီမှာ copy ကူးမှာဖြစ်ပါတယ်ဒီခေါင်းစဉ်အကုန်လုံးပါเนาะပြီးတော့ကျွန်တော်ဒီအားလုံးကိုရွေးချယ်ပါဆိုတော့ကျွန်တော်နှိပ်လိုက်ပါမယ်ပြီးတဲ့အခါကျတော့ကျွန်တော်ဒီကူးယူပါပါเนาะကူးယူပါမှာကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီတက်များဆိုတဲ့နေရာပါเนาะအဲ့ဒီမှာကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာအဲ့မှာကျွန်တော်တို့ခုနယူလာခဲ့တဲ့ဟာကို paste လုပ်ပစ်လိုက်ပါတော့ခေါင်းစဉ်ကိုပေးလုပ်ပစ်လိုက်ပါအဲ့တော့ကျွန်တော်တို့ဒီတက်တွဲတာပါเนาะနောက်တစ်ခုကကျတော့ကျွန်တော်တို့ဒီမှာဒီဘာလုံးမလဲလို့ဆိုတော့ကျွန်တော်ဒီအစစ်မြင့်စက်တင်မြောက်ကျွန်တော်သွားလိုက်မယ်ပါเนาะဒီပုံမှာပါအဲ့မှာကျတော့ကျွန်တော်တို့ဒီဘာလုံးပြရမလဲဆိုတော့လက်ရှိတလောမှာကျွန်တော်တို့ဖြစ်နေတဲ့ဒီပိဋိသတ်ပါเนาะပိဋိသတ်ကကျတော့ကျွန်တော်ဒီခလေးနဲ့လူကြီးနဲ့ကျွန်တော်တို့တင်တဲ့ဗီဒီယိုကခလေးတွေအတွက်လားဒါမှမဟုတ်ကျွန်တော်လူကြီးတွေအတွက်လားဆိုတာပါเนาะအဲ့ဒါကကျွန်တော်လက်တော်မှာကျွန်တော်တို့မဖြစ်မနေကျွန်တော်တို့ဒီစီကံချက်တစ်ခုအနေနဲ့ထုတ်ပြန်ထားတာပါเนาะအဲ့ဒါကကျွန်တော်တို့လုံးဝကျင်းတွေကိုရွေးပေးဖို့လိုပါတယ်မရွေးပေးဘူးဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုကကျွန်တော်တို့ဒီအပြစ်ပေးမှာခံရမှာပါเนาะအဲ့ဒါဆိုတော့ကျွန်တော်ဒီမှာရွေးချယ်မထားပါဘူးเนาะအဲ့ဒီမှာကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဗီဒီယိုကကျွန်တော်ခလေးတွေတော့မဟုတ်တာဖြစ်တွေ့တာကြောင့်မလို့ကျွန်တော်ဒီခလေးများအတွက်မဟုတ်ဘူးဆိုတာကိုပဲကျွန်တော်ရွေးချယ်ပေးလိုက်ပါမယ်ခင်ဗျာ okay အဲ့ပြီးတဲ့အခါကျတော့ဒီအောင်မှာကျတော့ကျွန်တော်တီးတန့်သွားပြီးတော့ပြင်ရင်လည်းပြင်မပြင်ရင်လည်းရတယ်ဗောနော်သူကတော့ default ပါပဲကျွန်တော်ဒီမှာဗာရေးထားလဲဆိုတော့ကျွန်တော်တို့ဒီ video ကဒီ session နေ့ထက်ဗောနော်ကြီးချူသူတွေတက်ကန့်တတ်မလားမကန့်တတ်ဘူးလားဆိုတာဗောနော်အဲ့ဒါကျွန်တော်ကတော့ဒီမှာဒီမကန့်တတ်ပါနဲ့ဗောနော်အဲ့ဒါပဲကျွန်တော်ရွေးချယ်ပေးလိုက်ပါမယ်အဲ့ဒါဆိုကျွန်တော်ကဒီအစစ်မြစ်စက်တင်ပိုင်းများကတော့ပြီးသွားပြီဗောနော်အဲ့မှာပြီးသွားပါပြီပြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့မှာဗာရေးဆက်လုပ်ပေးဖို့လိုသေးလဲဗောနော်ဟိုနောက်တစ်ခုကကျတော့ကျွန်တော်ဒီမှာဒီဖွင့်ရစင်းများပါเนาะဖွင့်ရစင်းတို့ထည့်ပါဆိုတဲ့နေရာပါအဲ့ဒီမှာကျွန်တော်ဒီမှာဒီချက်နှိပ်လိုက်မယ်ပါเนาะအဲ့ဒါကျတော့ကျွန်တော်ဒီ playlist လုပ်ခိုင်းတာပါเนาะအ
ไอ้ประเด็นเรื่องเดียวนี้เลยว่าจันทร์เช้ามาวิดีโอไปดูคุณนะจันทร์ที่มีทาราชีเรียบร้อยเนาะไอ้วิดีโอเนี่ยจันทร์ลิงก์เลยว่าจันทร์ไอ้ดีเอากับดีวิดีโอเดสคริปชันมาจันทร์ดาวน์โหลดว่าลิงก์ชาร์ปทำไปบ้างเนาะจริงจริงไอ้มาตัววิดีโอเนี่ยจริงๆเลยบ้างจันทร์ว่าจันทร์กูเลยที่จันทร์เราดีเดมเป็นวิดีโอแบบเจ้าเลยบ้างเนาะจันทร์ว่าเดมมาจันทร์กูทรานสเลทเนี่ยประเด็นเจ้าจันทร์เดมมาพิจารณาเจ้ามาลูกอย่างเดมมาดีทรานสเลทสุดเลยเนี่ยมาจันทร์ชักมาไปเลยไหมบ้างเนาะအားကြတော့ကျွန်တော်ဒီနောက်ထပ်မှာသွားလို့လည်းရတယ်ဒီမှာလုပ်လို့လည်းရတယ်ပေါ့နော်ဒီမှာကျတော့ကျွန်တော် YD Studio မှာကျတော့ကျွန်တော်အရန်ကိုလွယ်ကူပါတယ်အဲ့မှာကျွန်တော်လုပ်ပေးလိုက်ပေါ့နော်အားဆိုရင်ကျွန်တော်ကဒီမှာ translate ဆိုပြီးဖွင့်ရဆင်းရကျတော့ကျွန်တော် translate လို့ပေးထားတယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကဒီမှာဒီကိုရေးလုံချုံမှုတည်တာပေါ့နော်အဲ့မှာကျွန်တော်ခုန private လုပ်ထားလို့ပါအဲ့ private mode ဘန်နဲ့ကျွန်တော်တို့ကအခုလက်ရှိတင်ပါဆိုလို့ရှိရင်ကျွန်တော်ဒီအများသောပေါ့နော် public ဆိုတဲ့နေရာကိုရွေးချယ်ပေးလိုက်ပါခင်ဗျာအဲ့ဒါကြတော့ကျွန်တော်ဒီ public အနေနဲ့ကျွန်တော်တစ်ကဘာလုံးကိုဖြတ်မယ်ပေါ့နော်အခုကျွန်တော်တို့ရဲ့ video တစ်ကဘာလုံးကကြည့်လို့ရအောင်ကျွန်တော်လုပ်ပေးတာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာဒီပုံသေးတီးဖြတ်ပါတော့အဲ့ဒါကျတော့ကျွန်တော် thumbnail လောက်တာပါအဲ့ဒီ thumbnail လောက်တဲ့ video file ကိုလည်းပဲကျွန်တော်ရှေ့မှာတင်ပေးထားတာရှိတယ်ပေါ့နော်ကျွန်တော်ရဲ့ဒီ video description အောက်မှာလည်းပဲကျွန်တော်ဒီ link ကိုကျွန်တော်ချပေးထားမှာပေါ့နော်အဲ့မှာသွားပြီးတော့ကြည့်ကြည့်ချင်းသွားပြီးတော့ကြည့်ကြည့်လိုက်ပါဒီ description မှာကျွန်တော်ရှိပြီးထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒါကျတော့ဒီမှာပုံသေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ်ပေါ့နော်ပြီးတဲ့အခါကျတော့ဒီမှာဒီသုံးသူစိတ်ကြိုက်ပုံငယ်ပေါ့နော်အဲ့မှာတစ်ချက်နှစ်လိုက်ပါဒီကကြတော့ကျွန်တော်တို့ကဒီမှာဘယ်ကိုတင်မဲ့ပုံပေါ့နော်ဘယ်ပုံကိုကျွန်တော်တို့တင်ပါလဲပေါ့နော်အဲ့တော့ကျွန်တော်အခုရွေးချယ်တဲ့ပုံလည်းပေါ့ကျွန်တော်ဒီမှာဒီ Google Translate ပေါ့နော်ကျွန်တော်လုပ်ထားပြီးသားရှိပါတယ်အဲ့ဒီပုံလေးကိုကျွန်တော်ရွေးချယ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာရွေးရန်ဆိုတဲ့နေရာမှာနှိပ်ပစ်လိုက်ပါခင်ဗျာအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီဓာတ်ပုံကိုလည်းကျွန်တော်တို့ထည့်ပြီးသွားပြီပြီးတဲ့အခါကျတော့ကျွန်တော်မလုပ်လို့ရတယ်ဆိုတော့ကျွန်တော်ဒီငွေရှာခြင်းပေါ့နော်အဲ့ဒီငွေရှာခြင်းကကျတော့ကျွန်တော်တို့ဒီဟိုကမပေါ်ဘူးပေါ့နော်ဒီကျွန်မ channel အသစ်ဆိုလို့ရှိရင်အဲ့အပေါ်လာမှာမဟုတ်ပါဘူးကျွန်တော်တို့ကြတော့ဒီကျွန်တော်ရဲ့ channel ရဲ့ကြတော့ monitor အောင်သွားပြီးပါပြီနော်ကြောင်ကြာထည့်ခွင့်ရထားပြီးဖြစ်တည်တဲ့ကြောင့်မလို့ကျွန်တော်အဲ့ရတစ်ချက်ပေါ်လာတာပါ channel အသစ်ဒီမှာဆိုရင်အဲ့ဒါပေါ်မှာမဟုတ်ပါဘူးအဲ့ဒါကျွန်တော်ဒီနေရာမှာကျွန်တော်ဒီဖွင့်မယ်ဆိုရင်ဒီ monitor ကျွန်တော်တို့ကြောင်ကြာဖွင့်ပေးမယ်ဆိုတော့ကျွန်တော်ဒီမှာဒီလိုနှိပ်လိုက်တာနဲ့ကျွန်တော်ဒီကြောင်ကြာတွေဖွင့်ပေးလို့ရပြီပေါ့နော်အဲ့မှာတစ်ခါတည်းတန်းပြီးတော့ကျွန်တော်တို့ဖွင့်ကြည့်မယ်ဆိုလည်းဖွင့်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ Google Chrome မှာသွားဖွင့်ခြင်းလည်းဖွင့်ပါနော်ကျွန်တော်ကကြတော့အများသောအားဖြင့်ကျွန်တော် Google Chrome မှာကျွန်တော်သွားပြီးတော့ဖွင့်ပါတယ်ဘာဖြစ်လို့ဆိုတော့အဲ့မှာကျွန်တော်ဒီချက်လုံးစရာတွေထပ်ပြီးတော့ရှင်းသေးလို့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာခဏပိတ်ထားလိုက်တယ်ပြီးတဲ့အခါကျတော့ကျွန်တော်ကဒီမှာတစ်ခါတည်းဖွင့်ကြည့်လဲဖွင့်လို့ရတယ်နော်ကျွန်တော်ကမဖွင့်တာပါတကယ်ချင်းတို့အနေနဲ့လက်စစ်ကျင်တဲ့အဲ့မှာဖွင့်လို့ရတယ်ပေါ့နော်โอเคပြီးတဲ့အခါကျတော့ကျွန်တော်တို့ကဒီမှာကျွန်တော်နေ့တင်ကျွန်တော်များသောအားဖြင့်ကျွန်တော်ကနေ့တင်ကျွန်တော်၄နာရီထိုးမှာပုံမှန်တင်တယ်ပေါ့နော်၄နာရီထိုးလို့ရှိရင်ကျွန်တော်ဒီမှာသိရန်ဆိုတော့နှိပ်လိုက်တာနဲ့ကျွန်တော်ရဲ့ဗီဒီယိုက live မှာကြောက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်၄နာရီထိုးမှာကျွန်တော်ခဏဆောင်းလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီ Google Chrome နဲ့ကျွန်တော်သွားလိုက်မယ်ပေါ့နော်အဲ့ဒါရောက်လာတဲ့အခါကျတော့ဒီမှာဒီ YouTube ဆိုတဲ့နေရာမှာတစ်ချက်နေလိုက်ပါမယ်ခင်ဗျာ Okay ပြီးတဲ့အခါကျတော့ကျွန်တော်ဒီဘက်ကျွန်တော်တို့ရဲ့ဒီ logo လေးပေါ့နော်အဲ့ဒီနေရာမှာတစ်ချက်နေလိုက်ပါခင်ဗျာပြီးတဲ့အခါကျတော့ကျွန်တော်ဒီမှာဒီ Creator Studio ဆိုတဲ့နေရာမှာတစ်ချက်နေပြပါခင်ဗျာ Okay အဲ့မှာကျတော့ကျွန်တော်တို့ဘာလုပ်ပြဖို့လိုလဲဆိုတော့ဒီအပေါ်နာအဆက်ကလေး30မှာတစ်ချက်နေလိုက်ပါခင်ဗျာပြီးတဲ့အခါကျတော့ကျွန်တော်ဒီအောက်ခြေမှာရှိတဲ့ Desktop Size ဆိုတဲ့နေရာမှာတစ်ချက်နေပြပါခင်ဗျာโอเคอ่ะဆိုရင်သူကဒီကျွန်တော်တို့ဒီ YouTube Studio ကိုသွားတာဗောနော်အဲ့ဒီတဲ့ကိုကျွန်တော်တို့သွားပြရမှာပါပြီးတဲ့အခါကျတော့ကျွန်တော်တို့ဒီဘဲဘက်ဒီဘေးနားမှာရှိတဲ့ကျွန်တော်ဒီ Video Thinkator လေးဗောနော်အဲ့ဒီမှာတစ်ချက်နေလိုက်ပါခင်ဗျာโอเคအဲ့ဒါဆိုရင်ကျွန်တော်တို့ခုနလောက်ထားတဲ့ဗီဒီယိုတွေဒီမှာပေါ်လာခဲ့ပြီဗောနော်အဲ့ဒီမှာကျွန်တော်တို့ဘာလို့ပြဖို့လိုလဲဆိုတော့ကျွန်တော်ဒီဘေးနားမှာကျွန်တော်ဒီအမှတ်ချစ်ပေးဖို့လိုပါတယ်အမှတ်ကြီးလေးတွေကျွန်တော်တို့ပေးလိုက်ဖို့လိုပါတယ်ခင်ဗျာကိုလုံးချင်တဲ့ဗီဒီယိုဗောနော်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီအပေါ်မှာကျွန်တော်ဒီ edit ဆိုတာတွေ့ရပါလိမ့်မယ်ဒီ edit ရဲ့ download တွေကိုတစ်ချက်နေလိုက်ပါခင်ဗျာအဲ့တော့ကျွန်တော်ဒီမှာ edit ni ဆိုတဲ့နေရာမှာတစ်ချက်နေလိုက်ပါခင်ဗျာโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာကျတော့ကျွန်တော်ဒီ yes it is yeah it's made for kids ပေါ့နော်အဲ့ဒါအပေါ်ကစာကြောင်းကျတော့ကျွန်တော်တို့ဒီလုပ်တဲ့ဟာကျွန်တော်တို့ကလေးတွေအတွက်လုပ်တာပေါ့နော်အောက်ကဟာကျတော့ no it is not made for kids ပေါ့နော်ကျွန်တော်တို့ဗီဒီယိုကကလေးတွေအတွက်မလုပ်ဘူးဆိုလို့ရှိရင်ဒီအောက်ကစာကြောင်းမှာကျွန်တော်ဒီ no it is not made for kids မှာဟိုအမှန်ပေးလိုက်ပါခင်ဗျာပြီးတဲ့အခါကျကျွန်တော်တို့ဒီအပတ်မှာအပေါ်မှာသွားကြည့်ကြည့်လိုက်ပါနော်ပြီးတဲ့အခါကျကျွန်တော်ဒီအပေါ်တော့မှာတွေ့ရမယ်ဟာကျွန်တော်ဒီ edit video ပေါ့နော်အဲ့ edit video ဆိုတဲ့နေရာမှာတစ်ချက်နေပေးလိုက်ပါခင်ဗျာ okay ပြတဲ့အခါကျကျွန်တော်တို့မှာကြည့်ကြည့်လိုက်ပါတော့ကျွန်တော်တို့ခုနကတုန်းကလှုပ်ထားတဲ့ဟာကိုသူကတေးကြလားပေါ့နော်အာယူရှူပါပေါ့နော်ဒီလှုပ်တဲ့ဟာဒီကြောင်းကိုနားလဲသလားတေးကြပါလားလို့သူမေးတာပါချက်ကမှပြလိုက်ပါတော့ကျွန်တော်ကနားလဲတယ်ဆိုရင်မှကျွန်တော်ချက်ကမှပြလိုက်ပါပြီးတဲ့အခါကျကျွန်တော်တို့ဒီမှာဒီ edit video ဆိုတဲ့နေရာမှာနှိပ်ပြလိုက်ပါခင်ဗျာအဲ့မှာတော့ကျွန်တော်ဒီခဏလေးစောင့်ပေးဖို့လိုတယ်ပေါ့နော်သူကဒီ edit လုပ်နေတဲ့ဟာကိုကျွန်တော်စောင့်ပေးဖို့လိုပါတယ်โอเคอ่ะဆိုကျွန်တော်ဒီမှာဒီပြီးပါပြီဗောနော်အဲ့ဒီလို့တာပြီးပါပါကြီးပြီးပါတဲ့အခါကျကျွန်တော်တို့ဒီအဆက်ကလေးသုံးသပ်မှာပဲကျွန်တော်တစ်ချက်ပြန်နေလိုက်မယ်ပြီးတော့ကျွန်တော်ဒီ desktop size ဆိုတော့ပြန်ဖြုတ်ပေးလိုက်ပါခင်ဗျာ
โอเคပြည်ထက်ကကြာကျွန်တော်တို့ဒီမှာဘာလို့မလဲဆိုတော့ကျွန်တော်ဒီဗီဒီယိုမန်နေဂျာပေါ့နော်ဗီဒီယိုမန်နေဂျာဆိုတဲ့နေရာမှာတချက်နေလိုက်ပါခင်ဗျာအဲ့မှာဆိုရင်ကျွန်တော်တို့ဒီမှာဒီမှာကြောင်ညာကိုပထမဆုံးကျွန်တော်ဖွင့်ပေးမယ်ပေါ့နော်ကြောင်ညာဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာတချက်နေပေးပါခင်ဗျာဒီဒီနေရာမှာပေါ့နော်ဒီမှာကဘာလုံးလေးမှာတချက်နေလိုက်ပါပြည်ထက်ကကြာတော့ကျွန်တော်တို့ဒီမှာဒီ monetization ပေါ့နော်ဒီမှာပြည့်ရပါလိမ့်မယ် monetization ဆိုတဲ့နေရာမှာတချက်နေလိုက်ပါခင်ဗျာပြည်ထက်ကကြာတော့ကျွန်တော်ဒီမှာဒီ monetize with us ဆိုတဲ့နေရာမှာကျွန်တော်တို့ဖွင့်ပေးလိုက်ပါပြီးတော့ကျွန်တော်ဒီနေရာမှာကျတော့ကျွန်တော်ဒီ skip ပေါ့နော် no skip app video ပေါ့နော်ဒီမှာကျွန်တော်တို့ဖွင့်ကျင်နေဆိုရင်ကျွန်တော်ကြော်လို့မရတဲ့ video ပေါ့နော်ကြော်လို့မရဘူးဆိုတာကျတော့ကျွန်တော်တို့ဒီကြော်ညာပြရလို့ရှိရင်လာလိုက်မယ်ဆိုတာပေါ့နော်ကျော်ဒီ50စက္ကန့်လောက်ကြည့်လို့ရမယ်ကြော်ညာကိုကျွန်တော်ထက်ခင်ပြမယ်ဆိုရင်အဲ့ဒီမှာ check မှာပြလိုက်ပါပြီးတဲ့ခါကျတော့ကျွန်တော်ဒီမှာဒီ set change ဆိုတဲ့နေရာမှာနှိပ်ပေးလိုက်ပါခင်ဗျာအဲ့မှာတော့ကျွန်တော်ဒီ video change တဲ့ခြေရာလေးကိုကျွန်တော်တို့ခဏလေးပဲစောင့်ပေးဖို့လိုပါတယ်โอเคอ่ะဆိုရင်ဒီကဒီမှာဒီပြီးွားရေပေါ့နော် all chain state ဆိုတာပြီးွားလို့ရှင်ကျွန်တော်ဒီအပေါ်မှာချက်သွားကြည့်ကြည့်လိုက်ပါဒီမှာကျတော့ကျွန်တော်ဒီ s screen လောက်တာပေါ့နော် s screen လောက်ဖို့လုံနေကိုလည်းပဲကျွန်တော်ရှေ့မှာတင်ထားတာရှိတယ်ပေါ့နော်အဲ့ s screen လောက်တဲ့ဗီဒီယိုရဲ့ link ကိုလည်းပဲကျွန်တော်ဒီ description မှာကျွန်တော်ချပေးထားမှာဖြစ်ပါတယ်အဲ့မှာအသေးသေးသေးကျွန်တော်အဲ့ဒီဗီဒီယိုကိုသွားပြီးတော့ကြည့်ပြီးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာအခုဒီမှာကျတော့ကျွန်တော်ဒီ s screen ဆိုတော့ကျွန်တော်နှိပ်လိုက်မယ်ပေါ့နော်โอเคပြီးတဲ့ခါကျတော့ကျွန်တော်ဒီမှာဒီ add element ကိုကျွန်တော်သွားပါလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာဒီ video playlist ပေါ့เนาะအဲ့ဒီမှာကျွန်တော်ဒီမှာ create ဆိုတဲ့နေရာကိုနှိပ်လိုက်ပါမယ်ခင်ဗျာပြီးတဲ့ခါကျတော့ကျွန်တော်တို့ဒီမှာချွေ video playlist ဆိုတဲ့နေရာမှာနှိပ်လိုက်ပါမယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ဒီမှာကိုကြိုက်နေတဲ့ video ပေါ့เนาะတစ်ခုခုကိုကျွန်တော်တို့ရွေးချယ်ပေးဖို့လိုပါတယ်ကျွန်တော်ကကျတော့အခုလက်ရှိကျွန်တော် Gmail နဲ့ပတ်သက်တဲ့အကြောင်းအရာပေါ့เนาะအဲ့ဒါကိုကျွန်တော်တင်လာဆိုရင်ကျွန်တော် Gmail နဲ့ပတ်သက်တာပေါ့เนาะကိုကြိုက်နေတဲ့အရာတစ်ခုခုကိုကျွန်တော်တို့ဘယ်ရမျိုးမဆိုကျွန်တော်ပေးလို့ရပါတယ်ကျွန်တော်ဒီ video ကိုမှတ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာဒီ create element ဆိုတဲ့နေရာမှာနှိပ်လိုက်ပါမယ်ခင်ဗျာအဲ့ဒါတင်ကြော်ဒီမှာဒီရောက်သွားပြီပေါ့နော် subscribe video အပေါ်ရောက်သွားပါပြီပြီးတော့ကျွန်တော်တို့ကဒီမှာထပ်ပြီးတော့ကျွန်တော်ဒီ subscribe link ကိုကျွန်တော်ထည့်ပေးလိုက်ပါမယ် okay subscribe link ကျတော့ဒီနေရာလေးမှာထားရပါတော့ပြီးတဲ့ခါကျတော့ကျွန်တော်ဒီအပေါ်တောင်းလေးမှာရှိတဲ့ကျွန်တော်ဒီ see ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါခင်ဗျာ okay အားဆိုရင်ကျွန်တော်တို့ကဒါပြီးသွားပြီပေါ့နော်ဒီမှာကျတော့ကျွန်တော်တို့အဓိကလောက်ရမယ့်အချက်လေးတွေပါနောက်ပြီးတော့ကျွန်တော်တို့ဒီအပေါ်မှာစာတမ်းအဖြူလေးတွေပေါ်လာဖို့တော့ပေါ့နော်အဲ့ဒါလည်းကျွန်တော်ဒီနေရာမှာလုပ်လို့ရပါတယ်ကျွန်တော်ကကျတော့ဒီမှာမလုပ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီကြည့်တဲ့လူတွေအတွက်ကျွန်တော်ဒီမျက်စိနောက်တယ်ပေါ့နော်အဲလိုနောက်မှာဆက်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲ့ဒါကိုကျွန်တော်မလုပ်ပေးရပါ okay အားဆိုကျွန်တော်ဒီမှာပြီးသွားပြီပေါ့နော်ပြီးသွားတဲ့ခါကျတော့ကျွန်တော်တို့ခုနကတော့ကြောင်ညာဖွင့်လိုက်တဲ့ဗီဒီယိုကကျွန်တော်တို့ကြောင်ညာရမရကျွန်တော်တို့တစ်ချက်လောက်သွားပြီးတော့ကြည့်ကြည့်လိုက်အောင်အဲ့ဒါကျွန်တော်ဒီမှာ YD Studio တွေကိုကျွန်တော်ချက်သွားလိုက်မယ်ပေါ့နော်โอเคอ่ะဆိုကျွန်တော်ခုနတင်လိုက်တဲ့ဗီဒီယိုညောကြည့်ကြည့်လိုက်ပါเนาะဒီမှာ Google Chrome မှာမိမိစိတ်ကြိုက် Gmail ကို default ထားနေဆိုတော့เนาะဒီမှာဆိုကျွန်တော် view နဲ့ share ဖြစ်သွားပြီပေါ့เนาะဒီမှာဒီဒေါ်လာလေးလည်းစိမ့်သွားတာတွေ့ရပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုကကြော်ညာရသွားခဲ့ပြီပေါ့เนาะအဲ့တော့တကယ်ချင်းတို့အားလုံးလည်းပဲအဆင်ပြေမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအခုလိုကြည့်ရှုအားပေးမှုတွေကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ပေးသွားကြပါဦးလို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုအသစ်သစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာနောက်ထောင်ပြည့်တဲ့အတွက်ကျေးဇူးပါအားလုံးအဆင်ပြေကြပါစေ good luck bye bye